စာတမ်းတစ်စုံရဲ့အရေးကြီးဆုံးအပိုင်းဖြစ်တဲ့အချက်လက်တွေကိုခွဲခြမ်းစိတ်ဖြာတဲ့နေရာမှာစုံတော့တယောက်လိုမျိုးကျွန်တော်ဘယ်လိုမျိုးခွဲခြမ်းစိတ်ဖြာမလဲဆိုတာလေးကိုအဲ့ဒီအတတ်ပညာလေးကိုတက်ကြွမှုလိုပါတယ်ဒီနေ့မှာကျွန်တော်တို့အနေနဲ့ logic တို့ reasoning ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်သိဖို့လိုလာတယ်ပေါ့နော်ဒီဗီဒီယိုမှာကျွန်တော်ခြုံယူဆင်ခြင်တဲ့အကြောင်းနဲ့အကျိုးဆက်ဆက်တွေးခေါ်တဲ့ inductive reasoning အကြောင်းကိုကျွန်တော်ရှင်းပြချင်ပါတယ်ပြန်ကျင်းနေတဲ့အချက်လက်တွေအများကြီးစုစည်းပြီးတော့မှကျွန်တော်တို့ model ကြီးတစ်ခုပေါ့နော်ကျွန်တော်တို့လိုချင်တဲ့သုံးသက်ချက်ကြီးတစ်ခုကိုရရှိအောင်ဘယ်လိုမျိုးကျွန်တော်တို့ဆွဲခေါ်ပြီးကောက်ချက်ချမလဲဆိုတဲ့အကြောင်းလေးပေါ့ခြုံယူဆင်ခြင်နေဆိုတာဘာလဲခြုံဆင်ခြင်တဲ့အချက်လက်တွေကဘာတွေလဲပုံစံတွေကိုကောက်ချက်တွေကိုရှာဖွေတာဘာတွေလဲခြုံဆင်ခြင်တဲ့သဘောတရားအမြဲတမ်းမှန်နေလားပြောင်းလဲနေလားဆိုတဲ့အလေးချက်ကိုကျွန်တော်တို့လေ့လာကြည့်အောင်ခြုံယူဆင်ခြင်နေဆိုတဲ့ inductive reasoning ဆိုတာဘာလဲတကယ်တော့ inductive reasoning ဆိုတာ bottom up ပေါ့နော်ကျွန်တော်တို့အောက်ကနေအထက်ကိုတက်သွားတဲ့သုတေသနအမျိုးအစားပေါ့အောက်ခဲလေးကိုတစ်လုံးချင်းစီစီပြီးတော့မှ pyramid ကြီးတစ်ခုတိဆောက်တယ်လို့ပဲပေါ့နော်အစပိုင်းမှာကျွန်တော်တို့အရေးကြီးပြီးတော့မှအသေးစိတ်ကြတဲ့အချက်လက်လေးတစ်ခုချင်းစီကိုကောက်ယူစုဆောင်းပြီးတော့မှအဆုံးသတ်ရောက်တဲ့အချိန်မှာအဲ့လိုအချက်လက်တွေကိုမူတည်ပြီးတော့မှကောက်ချက်ကြီးတစ်ခုကိုဆွဲချလိုက်တဲ့သဘောပေါ့နော် inductive reasoning မှာတိကျတဲ့လေ့လာတဲ့အဆင့်၃ဆင့်ရှိတယ်ပထမတစ်ချက်ကအသေးစိတ်လေ့လာတွေ့ရှိချက်တွေကိုစုဆောင်းတဲ့အဆင့်ဒုတိယချက်ကအဲ့ဒီအချက်လက်တွေကြားထဲမှာပုံကွယ်နေတဲ့အကြောင်းတရားတွေဆက်ဆက်ချက်တွေကိုဖော်ထုတ်တယ်တတိယအဆင့်ရောက်တော့မှအဲ့ဒီရှာဖွေတွေ့ရှိချက်တွေကိုအခြေခံပြီးတော့မှ theory တစ်ခုကိုတည်ဆောက်လိုက်တယ်ပေါ့နော်ဒါတွေကဆင်ခြင်စီသွားတဲ့ step by step အဆင့်တွေပေါ့ကျွန်တော်တို့နမူနာ for example လေးတစ်ခုနဲ့ကျွန်တော်တို့လေ့လာကြည့်အောင်ကျွန်တော်တို့ကမျိုးတစ်မျိုးရဲ့ human development index ကိုကျွန်တော်တို့လေ့လာခြင်းတယ်ပေါ့နော်ကျွန်တော်တို့အနေနဲ့အသေးစိတ်ချက်လက်တွေကိုစပြီးတော့မှလေ့လာကြည့်မယ်ပေါ့နော်ပထမတစ်ချက်ကလူတစ်ယောက်ရဲ့ development index ကိုတိုင်းတာကောက်ချက်ချတဲ့အချိန်မှာကျွန်တော်ပညာရေးဆိုတဲ့အချက်ကိုအခြေခံတယ်ဒုတိယချက်ကကျန်းမာရေးတတိယချက်ကဝင်ငွေပေါ့နော်ဒီလိုအချက်၃ချက်ကိုအခြေခံတော့အဲ့၃ချက်ကိုကျွန်တော်တို့ data ကောက်လိုက်တယ်အဲ့လိုကျွန်တော်တို့အချက်၃ချက်ကိုမူတည်ပြီးမှ data တွေကောက်တဲ့အချိန်မှာမျိုးတစ်မျိုးမှာရှိတဲ့ရက်ွက်တွေမှာမတူညီတဲ့နေရာတွေမှာမတူညီတဲ့ရက်ွက်တွေမှာတချို့ရက်ွက်တွေကပညာတတ်တွေများတယ်တချို့ရက်ွက်တွေကနည်းတယ်တချို့ရက်ွက်တွေမှာမိုးကင်းစာကလေးတိမ်နှုံးတွေများတယ်တချို့ရက်ွက်တွေမှာတိမ်နှုံးတွေနည်းတယ် infant mortality ပေါ့နော်တချို့ရက်ွက်တွေမှာကျွန်တော်တက်ကြီးပေါ့နော်တက်ရှည်တဲ့နှုံးတွေများတယ်တချို့ရက်ွက်တွေမှာကျတော့တက်ရှည်တဲ့နှုံးတွေနည်းတယ်တချို့ရက်ွက်တွေမှာတူးချင်းဖာကပေးတဲ့အင်ကန်ကမြင့်နေတယ်တချို့ရက်ွက်တွေမှာနည်းတယ်နည်းပြီးတော့စားသုံးနိုင်တဲ့နှုံးကလည်းရမ်းနည်းတယ်ပေါ့နော်ဒီလိုချက်တွေကိုပြောချင်တာအဲ့တော့ကျွန်တော်တို့ねအဲ့ဒီ၃ချက်ကိုမူတည်ပြီးတော့မှကျွန်တော်တို့ model ဆောက်မယ်ပေါ့နော်ကောက်ချက်တွေချမယ်ဒီချိန်မှာကျွန်တော်တို့အနေနဲ့ data ကို interpret လုပ်တဲ့အချိန်မှာကျွန်တော်တို့ဒီမှာရုပ်လုံးတစ်ခုပေါ်ကောင်းပေါ်လာလိမ့်မယ်အဲ့ဒါကတော့ဘာလဲဆိုတော့တိကျဝဲပြားနေတဲ့ indicator တစ်ခုစီပေါ့နော်ပညာရေးကျမ်းမာရေးဝင်ငွေဆိုတဲ့ indicator တစ်ခုစီကဆက်ချက်တစ်ခုကိုပေါ်ပြနေလိမ့်မယ်နမူနာအဖြစ်ကျွန်တော်တို့ဒီပညာရေးမြင့်တဲ့သူတွေပေါ့နော်ဆိုလိုတာကပညာတတ်တွေတော်တော်များများကကျမ်းမာရေး knowledge မြင့်နေပေါ့နော်ပြီးရင်ဝင်ငွေလည်းအလောက်ကင်ကောင်းတယ်ဝင်ငွေမြင့်နေဆိုတော့အဲ့လိုမျိုးဆက်ချက်တွေရှိတဲ့အကြောင်းမလို့ဒါတွေကထင်ထင်ရှားပေါ်လာတယ်တချို့နေရာတွေမှာ၃ချက်လုံးကကောင်းတယ်တချို့နေရာတွေမှာ၃ချက်လုံးနည်းတယ်ဆိုပြီးတော့မှ relation တစ်ခုဖြစ်ပေါ်လာတယ်ပေါ့နော် factor တစ်ခုကောင်းရင်ကျန်တဲ့အချက်တွေပါလိုက်ကောင်းတယ်ဆိုတော့ဆက်ချက်တစ်ခုပေါ်လာတယ်ဒီလိုဆက်တာကိုကျွန်တော်တို့က causal လို့ပြောတယ်ပေါ့နော် causative ပေါ့ဒီအခြေအနေကနေကျွန်တော်တို့ကောက်ချက်တစ်ခုကိုကျွန်တော်ရဲဝင်ဆွဲထုတ်ကြည့်လိုက်အောင်ပေါ့နော်ဥပမာကျွန်တော်တို့နမူနာလုပ်တဲ့မျိုးကHDI ပေါ့နော် Human Development Index ညွှန်းကိန်းမြင့်နေဆိုပြီးကောက်ချက်ချလိုက်မယ်ပေါ့အဲ့လိုမျိုးပေါ့နော်ကျွန်တော်ခုနနမူနာပြောခဲ့သလိုပဲအသေးစိတ်အချက်လက်တွေကိုကောက်ဆွဲပြီးတော့မှကျွန်တော်တို့တွေအရေးကြီးတဲ့ theory တစ်ခုကိုဖော်ထုတ်လိုက်တဲ့ပုံစံကိုကျွန်တော် inductive reasoning ဆိုပြီးခေါ်ချင်တာပေါ့နော်အဲ့တော့အပိုင်းလေးမှာကျွန်တော်တို့ inductive reasoning ကအမြဲတမ်းတည်ငြိမ်နေရလားဒါမှမဟုတ်သူကပြောင်းလဲနေလားဒါလေးကိုကျွန်တော်လေ့လာဖို့လိုတယ်အချက်လက်တွေထပ်ပြီးတော့တွေ့ရင်ကျွန်တော်တို့ဘယ်လိုမျိုးကောက်ချက်ချမလဲကျွန်တော်တို့ယူဆထားတဲ့ဒီမျိုးက HCI ညွှန်းကိန်းမြင့်မားတယ်ဆိုတာဘယ်လောက်ထိခိုင်မာလဲဆိုတဲ့အကြောင်းကိုကျွန်တော်တို့ဆက်ပြီးတော့မှတူးဆွကြည့်ဖို့လိုတယ်ပသက်ရှာတယောက်ကဒီမျိုးတစ်မျိုးလုံးခြုံငုံပြီးတော့မှသုံးသက်တာတဲ့အဲ့ဒီမျိုးမှာပါတဲ့ရက်ွက်တွေကို partition ပိုင်းပြီးတော့ထပ်ပြီးတော့မှခွဲထုတ်လေ့လာကြည့်လို့ရှိရင်နောက်ထပ် result အသစ်တွေထွက်လာနိုင်တယ်ပေါ့နော်မြို့လေ downtown မှာပညာရေးကျမ်းမာရေးဝန်ဆောင်မှုပေါ့ service တွေအရင်မြင့်နေဒါပေမဲ့လည်းမြို့အစုံရက်ွက်တွေမှာအရင်နှိမ့်နေဆိုတာလေးကိုတွေ့လာနိုင်တယ်အဲ့လိုတွေ့တဲ့အချိန်မှာကျွန်တော်အရင်တော့ချတာနဲ့ဒီမျိုးတစ်မျိုးလုံးက HCI ညွှန်းကိန်းမြင့်နေဆိုတဲ့ကောက်ချက်ကိုဆက်ပြီးတော့ကင်ထားလို့မရတော့ဘူးပေါ့ဒါလေးကိုကျွန်တော်ပြန်ပြင်တာဒါမှမဟုတ်လို့ရှိရင်ချွင်းချက်အနေနဲ့ပြန်ဖြည့်စက်တာမျိုးကိုလုပ်ပေးရတယ်ဒါ inductive reasoning ရဲ့အမြဲတမ်းပြောင်းလဲနေတဲ့သဘာဝကိုပြနေတာပေါ့နော်ကျွန်တော်ရဲ့ daily lifestyle မှာအဲ့လိုမျိုးပဲ theory တွေအများကြီးရှိတယ်ပေါ့နော်ကျမ်းမာရေးပညာရေးစသဖြင့်အများကြီးရှိတယ်ဒါပေမဲ့အဲ့လိုမျိုး theory တွေအားလုံးက inductive reasoning နဲ့ကျွန်တော်တို့ရှုထောင့်အနေနဲ့ကြည့်လို့ရှိရင်အချက်လက်ပေါင်းများစွာကိုအခြေခံပြီးကျွန်တော်တို့ကကောက်ချက်ချရတယ်ပေါ့နော် logic ကြကြကောက်ချက်ချရတာပေါ့ကိုက model တစ်ခုကိုတိစောက်ပလိုက်တယ်ပေါ့နော်အဲ့ချိန်မှာဒါပေမဲ့ကိုစောက်ခဲ့တဲ့ model အတိုင်းပဲနောက်ထပ်ကိုမမြင်တဲ့ရှုထောင့်ကနေပြီးတော့နောက် factor အသစ်တွေထပ်ပေါ်လာလို့ရှိရင်ကျွန်တော်တို့ရဲ့ theory ကြီးကပြောင်းလဲသွားနိုင်လားအဲ့လိုပြောင်းလဲဖို့အတွက်ကျွန်တော်တို့အသေးအသေးတော့သုတေသနတွေထပ်ပြီးတော့မှလုပ်ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့သုတေသနတစ်ခုရဲ့အနှစ်သာရတစ်ခုပါပဲအားလုံးကျေးဇူးတင်ပါတယ်